အလုံးမင်းကပါ UK Matchday Facebook နဲ့ YouTube channel ကနေကြိုးစားပါတယ်။ချန်ပယူပိတ်သက်အလုံးမင်းကပါ။ Chelsea အသင်းကတော့လက်ရှိမှာအကစားမအသိခေါ်ယူဖို့တောက်လျှောက်ကြိုးပမ်းနေတယ်။တို့အခုလောလောဆယ်မှာတို့ကအခု Roman Era တုန်းကဖြစ်ခဲ့တဲ့စီကံဖောက်ပြဲမှုမျိုးတွေနဲ့စုံစမ်းဆစ်ဆစ်မှုတွေခံနေရတယ်။လက်ရှိမှာ သူတို့ရဲ့အကြီးကားကစားမတီဖြစ်မယ်ဒါခရစ်စတိုဘာအမ်ကခုကူအင်ဂျူရီဖြစ်လို့၂လကျော်အနားယူရမယ်တစ်ချိန်တည်းမှာပဲသူတို့ရဲ့ Moses Khaisi တို့ရဲ့အပြောင်းရွှေ့ဟာအခုချိန်ထိနှီးဆက်နိုင်ခြင်းမရှိတဲ့အချိန်မှာ Chelsea ဘက်ကအခုဒီရဲ့ပိုင်းမှာတော့နည်းနည်းလေးတော့ negative သတင်းတွေတောက်လျှောက်သတင်းစိုးတွေတောက်လျှောက်တတ်နေတယ်ဆိုတော့ Chelsea ကအခုကလပ်တင်းကအခုအပေါင်းလက္ခဏာဆောင်တာကအခုသူတို့ကဒီ ဒီဘလုဘမ် infinity athletic ဆိုတဲ့ american achievement inspired တဲ့ company တစ်ခု ਨੇ sponsor ဒီတနစ်ကို30000ဆိုတဲ့သဘောတူညီမှုရရှိထားတဲ့အချက်အဲ့ဒါကလွှင်ရင်ဂျန်နရီကအခုလောလောဆယ်မှာ chelsea မှာကတရင်စိုးကြီးတောက်လျှောက်ဖြစ်နေတယ်။ဆိုတော့အခုကလပ်သင်းဘက်ကအခုလက်ရှိအနေထားရာသူတို့အတင်းကဲကစားမအသိခေါ်ယူမှုကိုတောက်လျှောက်ပြုလုပ်နေပေမဲ့တစ်ဖက်မှာသူတို့ကစားမတွေကိုသူတို့ထပ်ပြီးတော့ပြန်လှုပ်ဖို့လေဆိုတော့ပထမဆုံးအနေနဲ့ chelsea ကဒီ khala hasan adwire ကို ဒီဖူလန်တင်းကိုရောင်းချတော့မှာဖြစ်တယ်။ဟာဆန်နဒရိုက်ကိုချယ်ဆီကယူရို၈တန်းပေါင်၈တန်းတောင်းတယ်။ဖူလန်က၄တန်းပေးထားတယ်။အခုသဘောတူညီမှုက၆တန်းနဲ့ဖြစ်ဖို့များပြီးတော့ ခါလာဟဆန်အ droit က Chelsea ကနေထွက်ပြီးတော့ Fulham အသင်းကိုပြောင်းရွှေ့ဖို့တော်တော်လေးကိုနီးစပ်သွားပြီ။ဒီပြောင်းရွှေ့ကထွက်ဖို့တော်တော်လေးအခြေအနေကောင်းပြီးတော့ Chelsea နဲ့ဒီအပြောင်းအရွှေ့ Fulham နဲ့အခြားဒီပြောင်းရွှေ့ဖြစ်မယ်။ဒီနေရာမှာ Chelsea အသင်းလေး ਨੇ နောက်ထပ်ကစားသမားတယောက်ကတော့သူတို့ရဲ့ဗေနောက်ခံလူကစားသမား Louis Howe ပါ။ Louis Howe ကိုကလပ်အသင်းဘက်က မတ်ခူကွေလာနဲ့ဘန်ချီဝဲရှိတဲ့အတွက်ကြောင့်အငားချဖို့ဆုံးဖြတ်ခဲ့တယ်။ဒီစားမလေးကပြီးခဲ့တဲ့ရာသီတုန်းကဂရင်းပိုတာနဲ့ဖရန်လဘတ်လက်ထက်မှာပွဲကစားခွင့်အချို့ရရှိခဲ့သူဖြစ်တယ်။လက်ရှိမှာတော့ချယ်ဆီအသင်းက लुईस हॉगो အငှားချဖို့ဆုံးဖြတ်ရင်သူကတရာတီခရစ္စဘယ်လစ်ကိုအငှားတွားကစားမှဖြစ်ပြီးတော့လူဝိစ်ဟောကခရစ္စဘယ်လစ်ကိုပြောင်းရွှေ့ဖို့သဘောတူလိုက်ပြီးဒီပြောင်းရွှေ့ကဟဲဝီဂိုဖြစ်သွားပြီးတစ်ချိန်တည်းမှာချယ်လ်ဆီအနေနဲ့ဒါရာတီပရီဆီဇန်မှာတကယ်ကိုခြေစွမ်းပြပြီးအာကိုရနိုင်မဲဆိုတဲ့အကြံအစည်တစ်ယောက်ရှိအဲ့ဒါကအန်ဂျယ်လိုဂါဘရီဆိုတဲ့ချက်တိတ်ပဲကွင်းလယ်မှာတကယ်ကိုအာကိုရတဲ့ကစားမှပိုချတီနိုသဘောချခဲ့တဲ့သူဖြစ်ပေမဲ့ အကယ်တမ်းမှာ Chelsea ကသူ့ကိုအငားချဖို့ဆုံးဖြတ်တယ်။ဒီ Brazil လူငယ်ကစားသမားလေးကို Chelsea ကကြိုက်တယ်ဒါပေမဲ့အနာဂတ်အတွက် U20 ခေါ်ယူထားတာဖြစ်တဲ့အတွက်သူ့ကို Chelsea အသင်းကအငားချဖို့ဆုံးဖြတ်ရင် Chelsea အသင်းပိုင်ရှင်တွေပဲပိုင်တဲ့ပင်တေက Strahov ကိုအငားချမယ်။ဆိုတော့သူတို့ရဲ့လူငယ်ကစားသမား Angelo Gabriel ကပင်တေ Glassthrop အသင်းကိုတရားသည့်အငားချမှာဖြစ်တယ်။ဆိုတော့အခု Charloba sorry ဒီညမှာအခု Luis Hor ထွက်ပြီး

Angelo Gabriel 3ယောက်ထွက်ပြီးဒီညမှာ Chaloba ကလည်းအတင်းကထွက်ခွာဖို့ပြင်ဆင်နေတယ် Chelsea ဘက်ကတော့သူတို့ခံစစ်ပိုင်းကသူတို့ရဲ့ကစားမအထွက်ပေါင်30လောက်တတ်မှတ်ထားပြီးတော့သူကလည်းအတင်းပြောင်းဖို့လုပ်နေတယ်ဒီညမှာ Chelsea ကအခုလောလောဆယ်မှာဒါသူတို့ရဲ့နောက်ထပ်လူငယ်ကစားမတယောက်ဖြစ်တဲ့ဒါအီတလီလူငယ်ကစားမ Casseri Casadi ဆိုတဲ့ချက်တေးလေးပေါ့လေ Casadi ဆိုတဲ့ချက်တေးလေးကို Leicester City ကကာလန်းထားတယ်ဒီကစားမကတကယ့်ကိုအရေးသွေးမြင့်တဲ့ကစားမဖြစ်ပြီးတော့ เลสเตอร์ซิตี้ภายในธีซ่ามากကိုလည်း Chelsea ကအငားချဖို့ပြင်ဆင်နေပြီးတော့ Leicester City ကိုတွားရောက်มาဖြစ်တယ်ဆိုတော့ Leicester ကသူ့ကိုခေါ်မယ်ဒီနေရာမှာသူ့ကိုခေါ်ကျင်တာကဒီ Leicester မှာဒီတဖက်ကတခြားကစားသမားတွေကိုလည်းတောင်းရှောက်လိုက်နေတယ် Chelsea ရဲ့လူငယ်ကစားသမားတွေကဒီ Andre Santos ဆိုတဲ့ Cha Te Lee ကတော့ Club မှာဆက်ရှိနိုင်မယ်လို့ဆိုထားတယ်ဒီနေရာမှာ Chelsea ကအခုကစားသမားတွေကိုကျွန်တော်တို့လူငယ်တွေတယောက်ပြီးတယောက်ဝယ်နေရင်ဒါ လက်ရှိမှာတော့ Brazil က Santos အသင်းရဲ့လူငယ်ကစားမ David Washington ဆိုတဲ့ချက်တေးလေးပါဒီကစားမလေးကို Chelsea ကပြောင်းရွှေ့ဈေးအပြင် Euro 59တန်းနဲ့ပုံကိုဒီသဘောတူညီမှုရရှိတဲ့ပြီးတော့အပေါစုချင်းငွေထဲသွင်းတာကိုထဲသွင်းထားတဲ့ဆိုတော့ personal agreement ပုံကိုဒီသဘောတူညီမှုရပြီးတော့နှစ်ဖက်ကြားမှာ ABC ပြုလုပ်နေပြီးတော့ Macarmi မှာ Chelsea အသင်းရဲ့ကစားမအဖြစ်ဖြစ်မယ်ဒီနေရာမှာနီးပြမရူစီယိုပူချီတီနိုကတော့သူ့ကိုလက်ရှိမှာဒါအသင်းတဝက်ဆက်တော့ ဆက်ထားမဲ့သူဖြစ်ပေါ့လေဒါအန်ဒရီဆန်တိုစ်နဲ့အတူသားဖို့ရှိပြီးတော့ခုနပြောတဲ့ Chelsea ကစားသမားတွေတော်တော်များများကတော့အငားကိုစီထွက်သွားကြမှာဖြစ်ပါတယ်အားလုံးကြည့်ကြပါ